Vale. Qua đây sao? Đây ngay dùng nó. Chú sao trả được không? Chú sao lòng chị là? တပည့်တော်ယုတ်သေးစွာ၆ထပ်အပ်ပါသည်အရှင်သူမြတ်ဗျာတပည့်တော်တို့ခနည်းတာစခန်းအတွက်အာထုလာတဲ့ခနည်းစခန်းမှာတပည့်တော်ရုပ်ရည်ပေါင်းတို့ကကာယကံဝစီကံမနောကံထောကံသုံးပါးတို့တွင်တဘာဝတို့ကံပြန်မှကျွမ်းမှကျွမ်းမှမိကေတီရှိတော်တော်ပြည့်တေကိုခွင့်ဝဘေးတော်မူပါအရှင်ဗျာ
Pusaniya Pusita Pa Vaniniya Vanita Pa Vatutiya Vanina Da Vanita Anita Bala Dirampa Boba Isita Asa La Da Tidana Ramya La Dine Anji Shikote Pusade Pusade Ayode Pyude Ayode Pyuchaito Yandya Dhangaira Namya Doma Bandu Ayode Miyandu Leso Mojwe Chiko Pusa Pumyo Malayo Karajaya Gondha Pusa Vanda Dekensa Inzari Karawa Panama Kudu Kansira Nata Dabinya Uriya Son Adu Chao Mimiro Alo Shia Daunda Ajansiya Miyandu Ado Ma'o Mena Madhi Miyandiya Pshita Mepo Nipangu Ibawa ikhanda I dadana duima bilin limyanda di nyandu pshi Ya lue, ya lue, miyama piu lue nai jadi pshaja basi จะลูกแบบกับพวกอาจารย์เลสโซจ้าเสียดูยานวากามาโกอุเวนินเนอุเดย์โกกับเบวายาตบิโรโยเดซ่าตั้งใจเอ็บบาร์ดิคุณฮะอ๋อใช่ใช่เลยไลท์ดาวสุขจ้า Ayo, idame bonya, nebanada, isayo, odu, shimbiyadu I, adana byuya nai, lu adoni yadu dwi, adon byuya naya, wini doni anyi, asa swapshin, nawa gamago, lu damba I, igu doja, ko chan malu, Se chanda ga, neiva chanda I, thao ba, pheya walu I, shimpheya. Namane si zhenya, Tumma jiya, saruwa kabibaya. Tumma jiya, Tumma jiya, Tumma jiya, Sādhu Uttama Dāyāo Kabhīvā. Upeka Pathamā Vidhūtīyā. Dukkhaṁ viyā jvāpā Shīn ava ujjan yānitiyā kābībāyā Nyamē pārē bāvūrīyā shīgū tūnī pā Nyamē kābūrīyā hukā shīgū kābībā Dūjījī vā shīgū kānā lāvā Tadu, tadu, tadu. Prima saya. Ukima saya, aku kabi bantu cuci wala. Tadu, tadu, tadu. Tuma
kali ka kai yu pe ba la duma kali duma kali Tadu, tadu, tadu. Tulah itu dalam makan bila ya. ဒီနေ့သာသနာတော်တက္ကရေ2562ခုလူဝဟာရကောဇာတက္ကရေ1300ရာ89ခုတဇံဘုံလာပြေကျော်ခုနှစ်ရင်းနေဒီနေ့25ရက်စတလ2089ခုရခိုင်ပြည်နယ်သံတော်ခရိုင်တောင်ကုန်းမြို့နယ်မြေမြို့ ယနာမွန်တော်ရဓမ္မရိပ်သာဌာနကွယ်ပေးမဲ့တော်ရကြောင့်အတွင်နဲ့ဆင်ကျင်ပါအပ်တော်ခေါနေတာတရားစခန်းဒီနေ့အောင်မြင်ပြီးဆောင်သွားပါပြီအဲ့ဒီတော့မိမိတို့ဒီနေ့မြတ်စွာဘုရားရှင်ရဲ့သာသနာတော်ကြီးထဲမှာ ဆုံးမတွေကိုနိုင်ယူခြင်းမှတ်သားခြင်းလက်တွေ့ကိုယ်တိုင်ကိုကြကျင့်ကြံပွားများအားထုတ်ခြင်းဖြင့်နှလုံးသားကိုအဆက်အလက်ဆင်လာခဲ့တာခေါနေရဲ့အောင်မြင်လာပြီနော်အဲဒီတော့ဒီတရားလေးတွေကိုဆက်ပြီးတော့အားထုတ်စေဖို့ဘုရားရှင်က အပ္ပမဒတရားလက်ကင်ထာဟောပေါ်ညွန်ပြခဲ့တဲ့အပ္ပမဒသုတ်တံကိုအရှိခံပြီးတော့ဟောကြားနာကြားဂျိညိုကြားမှာမို့လို့တရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုအာယုံပြုပြီးတော့ဗုဒ္ဓနုသတိပွားများကြမယ်။အမေတို့ရှေးမောင်းတဲ့တရင်သုံးဆံပေတော်မူနေတဲ့ဘုရားရှင်ကိုအာယုံပြုထား။သင်္ဇောတိတောကရုံညေနာဘရံဘရဒ္ဓမဝဟော ကရောဘယဒနိဗ္ဗာနံဩသေသာဒုက္ခရာကရံနာထောငါဤကိုယ်ခွဲငါကိုယ်ကဲ့သည့်ငါနယ်မရှာလူနံများတို့ဤကိုစားရာတဆုဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြည်သည်ကရောညေနသတ္တဝါခပင်းစင်ရခြင်းကိုလွန်ပြင်းပြသနာတော်မူလာသောမကရုဏာတော်သည် သင်္ဇောတိတော်မရှောင်းသာအောင်ခါကထထနှိုးသောအသည့်ဖြစ်၍ကရောဘယဒနိဗ္ဗာန်လည်းလံမီလောက်အနိယောက်လည်းမြင့်မောက်ပြုရံမျက်နိဗ္ဗာန်ကိုဩသေးစွာလွဲတကိုလမ်းမဲ့ယူပဲဘိုလ်တို့တွေ့တာပဲဆုံးခွာ၍ဒုက္ခရသမန်လူများကမကြံအာအောင်
ထိုကြလွန်ခဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုကာရကာရတော်လေးသင်ရှိကိင္ကတသိမ္မထိမ့်သိင္စင့်ဖြစ်ခြင်းတော်မူလည်းယေပရထံဒုရဝါတို့၏အကျိုးကိုအဝဟောကိုစင်းယေမူလည်းလည်းယုရှုလည်းယေအမှုပါလုံးရွတ်ဆောင်တော်မူခဲ့ပါသော တံဘဂဝန္တံမြတ်ကိုယ်ငါကိုယ်ကဲ၍ငါနယ်မရှလူနယ်များတို့၏ကိုးစားရာတဆူဖြစ်တော်မူသောထိုဘုရားချင်းကိုယ်တော်မြတ်ကြီးကိုမေယမကံတရားဟောတရားနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိလည်းယင်းစလီညွှတ်ကြလက်စုံမောကရှိခေါ်ဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရား ဣတိနာသစ္စာဝိဇ္ဇနေသောနုတံဖို့ထုတ်ပြန်၍ဟောမှန်သောဝစီသစ္စာပဏာမဇဂါကိုယောပတရဆေပူသောရသောကုသိုလ်စေနာတရာစွမ်းတို့ကြောင့်တပ်ပေပေလူရရနှက်ပြပြဗျံမမကျွင်းကပင်းသောလုံးစုံလေးပြကုန်သောပါဏိသောယောဂီသူတော်စင်းမြနှင့်ယွာသူယွာသမြယက်ွက်သူယက်ွက်သမြမြို့နယ်သူမြို့နယ်သားပြည်နယ်သူပြည်နယ်သား တိုင်းသူတိုင်းသားနိုင်ငံသူနိုင်ငံသားကမ္ဘာသူကမ္ဘာသားတို့သည်အိညာမိညာချင်းချင်းဘိယဇဂုံ၏ချက်ကိန်းသောမျက်စိတို့ဖြင့်ကြည့်ရှုနိုင်ကြပါစေ။အိညာမိညာချင်းချင်းကိစ္စကရဏိယောလောကအကျိုးသာသနာအကျိုးကိုစိတ်တူကိုမြတ်ဆောင်ရွက်နိုင်ကြပါစေ။ဤလောကသာယောဂကသိမ်းမှလည်းကင်းဝေးနိုင်ကြပါကုန်စေ။နေဘယသာ 96ပြာဘိယောကာတော်ကင်းဝေးပြီတကားလနိဗ္ဗာန်သောကာသမညုမမိန်တကိုရှင်လို့မဆူရင်ချင်းကြောင်းကြခြင်းပေါင်းမှလည်းကင်းဝေးနိုင်ကြပါသည်။လာဘသုက္ခနာလုံးစုံသောလူချမ်းသာနှင့်ချမ်းသာပြမချမ်းသာတို့ထင်မြင်မြလားစွာသောမေချမ်းသာဘောချမ်းသာနိဗ္ဗာန်ချမ်းသာကို အေဒီဆိုင်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရသည်။ကျညာသာသာထိုင်ပြီးတော့တရားနာခြင်းတရားနှလုံးသွင်းခြင်းဖြင့် ရရှိထားသောအရှင်လေးတွေကိုတန်ဖိုးရှိရှိအသုံးပြုကြမယ်။ဒီနေ့ပြုလုပ်နေတဲ့အလုံးမှန်သမျှတရားဘာအလုံးလို့ခေါ်မလဲ။ကုသိုလ်အလုံးဘာလုံးလဲ။ကုသိုလ်အလုံးတဲ့ကုသိုလ်ဆိုတာကုသိုလ်ဆိုတဲ့စကလုံးလေးကကုသလအနဝိဇ္ဇာဒုက္ခဝိပါကလက္ခဏာ အပြစ်မရှိကောင်းတဲ့အကျိုးပေးကိုအကျိုးကိုပေးစေတတ်တယ်ကုသိုလ်တတ္တိလေးကနော်ကုသိုလ်ဆိုတဲ့တတ္တိသည်အပြစ်မရှိဘူးတဲ့ကောင်းတာဒီပဲရွေးပြီးအကျိုးပေးလိမ့်မယ်နော်အကုသိုလ်ကအကုသလံသာဝိဇ္ဇာဒုက္ခဝိပါကလက္ခဏာအပြစ်နဲ့တကွာဖြစ်ခြင်းမကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိတယ် အာဂုသောဆိုတာကအပြစ်နဲ့တကွာဖြစ်တယ်တဲ့မကောင်းတာတွေကိုပဲရွေးပြီးတော့အကျိုးပေးလိမ့်ရှိတယ်ဟုတ်လားကုသိုလ်ဆိုတာကတော့အပြစ်မရှိအနဝိဇ္ဇအပြစ်မရှိဘူးဒုက္ခဝိပါကလက္ခဏာချမ်းသာခြင်းတွေကိုရွေးပြီးအကျိုးပေးလိမ့်မယ်ဓမ္မနိတ္တတနေစီဝသဘာဝအဲ့ဒီကုသိုလ်တရားသည်တဲ့ အတုံးခဲတရတ္တနာကံတွယ်ပြလို့မရသဘောတည့်တည့်ဖြစ်ပါပြီ။သဘောဖြစ်တယ်။သဘောကလေးဖြစ်တယ်နော်။ကုသိုလ်ဟာသဘောအပြည့်ကင်းမဲ့တဲ့သဘောအာဟုသောဆိုတာလဲသဘောအပြည့်နဲ့တကွာဖြစ်တယ်။အဲ့ဒီအပြည့်နဲ့တကွာဖြစ်တဲ့အာဟုသောအလုပ်တွေကိုဘုရားကမလုပ်ခိုင်းတယ်။မပြုတ်လို့ပါနဲ့။ကောင်းကျိုးမဖြစ်လို့
ဟုတ်ကဲ့လားကောင်းကျိုးမဖြစ်ဘူးတဲ့အကုသိုလ်တွေဟာအမြဲတမ်းလို့သူပုံစံကိုကပြုလို့တော့မယ်ဆိုလိုက်ကြဲပါစိတ်ကမင်းညက်တယ်လေမင်းညက်တဲ့မကောင်းကျိုးပေးတယ်ပေးစီတတ်တယ်သူကမင်းညက်တော့စိတ်မကောင်းကျိုးပေးတဲ့စိတ်အဲ့ဒီစိတ်ဒီပစ္စုပန်တန်တရာဘာတခုမှကောင်းကျိုးမဖြစ်ဘူးဟုတ်လားကုသိုလ်တရားဆိုတာတုတ်ကဓမ္မမို့လို့ဖြူစင်တဲ့တန့်ရှင်းတဲ့သူကလူကျင်တဲ့စေရနာကုသိုလ်သီလစောင့်ထိုင်လို့တဲ့ကုသိုလ်တရားဓမ္မတွေကိုကျင့်ကြံပွားများအားထုတ်လို့တဲ့ကုသိုလ်အဲဒီကုသိုလ်ပြုလုပ်တော့မယ်ဆိုလိုက်ကြတဲ့ကိုကကုသိုလ်လို့ရှင်တဲ့စိတ်ကိုကတန့်ရှင်းနေတဲ့သူကဖြူစင်တန့်ရှင်းနေတယ်ဟုတ်လားကြည်လင်တန့်ရှင်းနေတယ်ကြည်လင်တန့်ရှင်းတဲ့ကုသိုလ်စေရနာတို့သည်ကောင်းတာပဲရွေးလိမ့်မယ်လန်းနဲ့သွဲရှိတာကိုနော်အဲ့ဒီလန်းနဲ့သွဲတင်းမှာတဲ့မင်းညင်းတော့လန်းနဲ့ဖြူစင်တဲ့လန်းထပ်ပြီးပါဠိလိုပြောရင်တော့ပမာဒလန်းနဲ့အပမာဒလန်းထပ်ပြောရင်မရဏလန်းနဲ့အမတလန်းဟုတ်လားမရဏလန်းကအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်များသွားရလန်းနော်တဘဝတဏ္ဍစာကိုပဲကြည်ပြီးတော့လုံနေတဲ့ပုဂ္ဂိုလ်ကမရဏလန်းเนาะအမတလန်းဆိုတာကတော့ပစ္စုပန်မြတ်တန်ត្រာတစ်ချောင်းလုံးမှာကောင်းတာဒီပဲကောင်းတဲ့စိတ်ကစိတ်တက်ကိုယ်ကကောင်းတဲ့စိတ်ကောင်းတဲ့စေတနာကောင်းတဲ့အလုပ်တွေဟုတ်လားအဲ့လိုကောင်းတဲ့ကုသိုလ်စေတနာတွေရဲ့ကောင်းကျိုးကိုပဲပေးလို့ရှိမယ်တဲ့เนาะဒါရောအရာတိုင်းမှာဘုရားရှင်ကစေတနာဟံဘိက္ခွေကာမဝရမိဆိုစေတနာသည်ကံဖြစ်တယ်မို့လားအဲ့ဒီကံတရားကုသိုလ်ကံတရားတို့သည်ဘယ်ကိုထိကျူပီးလိမ့်မယ်အရဟတမေညာဘုံညာတိယဟန္တာဖြစ်တဲ့ဘဝတာကျူပီးမယ်တဲ့ကုသိုလ်ရဲ့တတ္တိကဟုတ်လားအာကုသိုလ်ကံတတ္တိကြပြန်တော့ဩတနေ့ကပြောခဲ့တယ်အာဟုသူကအကျိုးပေးခြင်းမရောက်သေးဘူးအကျိုးပေးခွင့်မရသေးတဲ့အခါမှာလौဒ္ဓမန္တန်မြတ်ဒီအောင်မြင်တယ်လို့ပဲအတေကုသိုလ်ကထောက်ပံ့ထားတာကိုဒီဘက်မှာအာဟုသူလှုပ်ပြီးတော့ကြီးပွားနေတဲ့ပုဂ္ဂိုလ်တွေတပုံကြီးတော့မိုးရေးစေဝါတွေရောင်းစားပြီးရောင်းချပြီးကြီးပွားနေတဲ့နေချင်းညာတဲ့ကြီးပွားတဲ့ပုဂ္ဂိုလ်တွေနော်တရိษံနေကုံရောင်းကုံဝဲလှုပ်ပြီးတော့ကြီးပွားနေကြတယ်အဲ့တလို့ကြီးပွားနေကြတယ်ဘုရင်တို့လောကမှာစီးပွားရေးမလုတ်ကောင်းသောအရာဝတ္ထုညစွာဘုရားရှင်ကအစိတ်ကိုစီးပွားရေးမလုတ်ကောင်းဘူးတဲ့တရိษံတွေကိုလည်းစီးပွားရေးမလုတ်ကောင်းဘူးတဲ့နော်မိုးရေးစေဝါတွေကိုလည်းပဲစီးပွားရေးမလုတ်ကောင်းဘူးတဲ့နော်လူကိုလည်းစီးပွားရေးမလုပ်ကောင်းဘူးလူကိုလူကုန်ကူးတဲ့အလုပ်တွေမလုပ်ကောင်းဘူးတဲ့အဲ့ဒီပြုလုပ်မိပြီဆိုရင်နံပါတ်1မူရေးစေဝါတွေကိုရောင်းချပြီးဘာဖြစ်ဖြစ်သူတစ်ပါးရဲ့သာသမီတွေစိတ်ထိုင်မင်းအောင်စိတ်တွေဘဝပျက်စီးအောင်ရောင်းချပြီးနေတဲ့ပုဂ္ဂိုလ်တွေအရေးသေးစားတွေရောင်းချနေတဲ့ပုဂ္ဂိုလ်တွေသူတစ်ပါးရဲ့သာသမီတွေသူတစ်ပါးတွေစိတ်ကိုထိုင်မင်းအောင်ဘဝပစ္စည်းအောင်လုပ်တဲ့ပုဂ္ဂိုလ်တို့သည်အဲ့ဒီအာဟုသောကံသည်ပစ္စုပန်မအကျိုးမပေးသည်ဘူးလို့ဆိုရင်သုတိမလွန်သေလွန်သွားသည်ရှိတော့အဲ့ဒီအာဟုသောကံကအကျိုးပေးလိမ့်မယ်ဟုတ်ကဲ့လားသူကအဲ့ဒီအာဟုသောကံသည်မျက်မှောက်ဘဝမှာအကျိုးမပေးသေးပင်ညာတော့လည်းပဲအကျိုးပေးခြင်းမရောက်သေးဘူးလေအတိတ်ကကုသိုလ်ကံအချိန်ဝါရှိတဲ့အခါမှာသူတို့မကောင်းတာကိုလုပ်လဲကြီးပွားနေတဲ့ချမ်းသာနေကြတယ်။ဟာနေချင်းညာချင်းကြီးပွားအင်းကြီးရိုက်တက်ကြီးဒါကြီးတွေညင်းဆောက်လာတယ်။ဒါသူရဲ့မကောင်းမှုမကောင်းတဲ့ဒုစရံအလုပ်ကိုလုပ်ပြီးတော့ကြီးပွားနေတဲ့ပုဂ္ဂိုလ်ဟာတဘဝတနက်စာတော့သူဆာရတော့ရရှိမယ်။တန်တရာတစ်ချောင်းလုံးမှသူခံရမှာအများကြီးပဲ။ဟုတ်တယ်နော်။သူလုတ်တဲ့ကံကဘာကံဖြစ်နေတယ်အာကုသို့ကံဟ
Okay, lah. Karena aku beko nama lelai pokok dikaro, erari makau nak belok umah be. Kaya malu, tiada di payah si semua tiada ramya ko naji mu madamu masih de pokok tu di de. Semua mana di nauda sebara ma. Yang binya si lubinya si de semua de pokok di zakaku nama cawu de pokok tu di. Tak aku tu kaya, mami di tak aku tu kamera mati. Karena cuma nama le buat. Nama le dah tura kau tu semua daya ko nama le bu nama thambu daya di daya zadaya mago naib matamu masih buat. Masih do kau jo sojo ko tu nama le bu. Kaya acu bi boleh tu tu bawa mabau. Okay lah. Di aku tu sekali. Sedekhu poreng-poreng ma lobezo dhota to moha so. Ma gaumu agudu pa ma lupi lo de poku dana ma sikkalita ko mietan takha de ma sikpong gadita di ma ka pshita mo la. Gadita di ne ka sedekhana takhu ma zokwana jim pshita li. Adi zokwana jim se ma patrame zodhi diwa ma jubi me. Kaitata ma jubi me. Hula. Now so pshake de zho ga tada me zho di dhutiya bhama jubi me. Alezo ngaje do di tadiya bhava ga ni vitana da chalo da chalo ma chao ninyo te ma jubi li me. Kaung jo pshasi, so jo pshasi. Ok la. Kudo kaung mu di jara diwa ma jubi bhi me dhutiya bhama jubi li me. Tadiya bhava ga tada chalo chong jo ajo me ajo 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 ninyo te ninyo ajo bhi li me kudo di ga. Ashini me shibu dhuwa li. Aku tu kang ni kan le Tony tu tua, dia dah mahu wiraniya kan, ni mahu bawa. Uba bisa wiraniya kan, turu dia bawa. Abarabariya wiraniya kan, jadi dia bawa kata nak cakap. Hola, awdi kan, aku tu rela punya dalan. Aku tu miara kama, cumi pun miara, kau nari cuma pirau. Aku tu le cakap bilu, semua apa sih, kami juga kuka. Hola lah. Yang lebi kaum bapa meluera bu no, aja malu. Laga ma, dapat dana sahaja ko, bahagia ku ma, cuma jine, okay lah. Malu deh, malu teh dah ko malu ne, no? Ilo milo bokori, pelau chanda chanda, tuh iya macam ne, no? Dikema, ni jenya dia jiwa ni dia bagus ni si dia, tapi macam ni, okay lah. Terus bawa masuk ni lima ji, nampak tiga ni kalah maji, sangji oh, no, jump siapa kau ni, no, ada bawa mami mija si dia bawa lagi. Pemada daya tu biar sini kong sombi dah ni mini ya ni jamai suyi, kudo kayau lima, kosiye me, okay lah. Ami malam ni, pih malam ni, amiu malam ni, suyi amiu yang chale madi, okay lah. Ah, makau ni aku dori biro biro, makau juri berkhansa ni jada. Kau ni gani ku, khansa ku meyau, no? Kau nari bama malup selu. Bapak lu kau nari, bapak lu malup je dale. Terus segoga seyang ni, hola? Seyang ni deh. Mimi seyang ini weni bi soin, payahku mi, dayamu tangga mi. Payah je, payah mama di lor, dayah je, dayah mama tangga je, tangga mama di lor. Miba kau jitu le nama le lor, jitu si dah buku le tabah mabau lor. Kalau dek kanga kuku cubi lor abe. Okay lah. Kau jola, sojola. Eh, makau mu agu tu, kan dia yang tu di bisuba malle ajubi me, no. Tandara malle be, ajubi me. Elo, makau jo biji dade agu tu lodi ko. Sawya malla, sawya malla. Eh, sawji nene bokori bawat daya ya ma bobya. Ma saw nene bokori jara bawa ma. Ya cinsula kama tu doma hodha raji Tori na kami na kaya da beda Paramana na dokani winipada Upabhyasati Ma kaumu agudho kani ne Pilopi dilo dvalo jo duriya vama
Payu paye chao de abe lebo tenia yoli made. No? Ediga nebido abe lebo nga nebido ngayet dan laga pian lebi. Dugriwa yola piano lebe siye non bado e matopia de de. Tazi menuta de agesa agesari yada da nisa guli no hoti. Sazi yame sayame tawiame sazi ami tawsi ami wasi amaji. အလုံးစင်းရဲ့နှုံးပါတော့အိမ်မှာတော့ဖြစ်ရတဲ့တည်းဒီအကုသို့ကံကအဲ့ဒီစင်းရဲ့နှုံးပါတဲ့အိမ်မှာမကောင်းတာတွေဆက်လုပ်ပြန်ပြီမကောင်းတဲ့စင်းရဲ့နှုံးပါတော့မကောင်းတာတွေလုတော်မှာကိုမြေလုံးနဲ့သေးပြန်လို့လည်းပဲသွားပြန်ပြီအပယ်လေးပုံကိုပြန်ကြပြန်ပြီတရားမလို့စိတ်ကောင်းစင်နာကောင်းလေးကိုမထားမိလိုက်တဲ့အတွက်ဒါကြောင့် ကျိုးတင်ပြီးတော့ဘဝကိုမပြုတ်ပင်မိလိုက်တဲ့အတွက်ဒါကြောင့်ဒီအကုသို့ကံတရားတို့သည်တန်ត្រာတစ်ချောင်းလုံးတစ်ချောင်းလုံးမှာဘာဖြစ်စီတတ်တယ်ဘဝပစ္စည်းချင်းသဘောတည်းဖြစ်တယ်ဟုတ်တယ်လားဒါကြောင့်မြတ်စွာဘုရားကဖမ္မန်ထက်တဲ့မိန်တော်မူပိတာပေါ့အတ္တပပပသအာကရဏံကုသလသုပသမ္ပတသစေတပရိယောဓဗနာဣဒံဗုဒ္ဓနာသာသနံ ตัปปะปะปะตะอากรณะမကောင်းတဲ့အလုပ်တွေကိုလည်းမလုပ်နဲ့နောင်လည်းမလုပ်ကြနဲ့ွယ်တို့ကုသလသုဘသံဝနာကုသိုလ်ဖြစ်တဲ့အလုပ်တွေကိုလည်းလို့နောင်လည်းလို့သီကာနိကကုသိုလ်တွေမြင်မြတ်လို့သာစိတ္တပရိယောဓဗနာမိမိရဲ့စိတ်ကိုဖြူစင်တန့်ရှင်းအောင်ကမ္မထံဘာဝနာတရားတို့ပဲတွေ့ထိတာဒီသုံးပါးတို့ဒီဘုရားရှင်များရဲ့အဆုံးမဟုတ်တယ်လား အဲ့တော့ဘုရားစာကြည့်တော့အရိယာသူတော်ကောင်းများရဲ့အဆုံးမကိုလိုက်နာကျင့်သုံးခွင့်ရတော့ပုဂ္ဂိုလ်မှန်တယ်များတို့သည်ဘဝသက်တာရရတယ်နော်ပါဖြစ်တယ်သက်တာရရဖို့ရည်ကြီးတယ်မိယာတရားရဖို့ရည်ကြီးတယ်ဒါပြည့်လို့တော့ဏိတတ်ယုံနဲ့မပြီးဘူးလေအသေးတတ်ဖို့လိုသေးတယ်ရှင်မဖုန်းကြီးတို့တရားဓမ္မတို့ရန်သူကြီးကရှိတယ်မဟုတ်လား ငါသာသမီးတွေကကြီးပွားဖို့ချမ်းသာဖို့ဘယ်လိုလဲကြီးပွားခေစားမကြီးမအာကုသို့လုပ်မယ်ငါကြီးပွားပြီးရောချမ်းသာပြီးရောဟုတ်ကဲ့လားအာမကောင်းတဲ့ဒုစရံအလုပ်တို့ပဲသွားပြီးလုပ်နေမယ်အဲ့ဒီပုဂ္ဂိုလ်တွေကယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဒါမကောင်းဘူးတွေပဲသူတွေ့တော်မှာပဲသူကကာယကမတန့်ရှင်ဘူးလေဝစီကမတန့်ရှင်မနောကမတန့်ရှင်ဘူးလေမတန့်ရှင်တော့မကောင်းတဲ့အာကုသို့လုပ်ပြီးတော့သူခံရတာပ
ဘယ်ဘဝသားလဲမခံလဲသမီးလဲမခံဇနီးမယားလဲမခံပတုမတာဝမယူဘူးကိုပြုတဲ့ကံကိုကိုးစားကာယကံရမယ်။ဟောသားကြီးဘုသမကြီးငါသားသမီးတွေငါသမီးတွေငါဇနီးမယားသမီးသားမိသားတို့တွေအတွက်ဆိုပြီးတော့ကိုလုံးတုံကတော့မကောင်းတာကိုလုံးမိတယ်။အေးခံပြီးတော့သူတို့လည်းမခံတော့ဘူးကိုခံရမယ်။ဟုတ်ကဲ့လား။ဒါကိုများစွာဘုရားကတပ္ပပါပတ္တအကရဏံလို့ဆုံးမပေးတာ ဒီလိုလုပ်တယ်မလုပ်ပါလိမ့်နဲ့ဟုတ်ကဲ့လားပြုလို့မိတော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတို့ဒီဘယ်ပုဂ္ဂိုလ်ပြုပြုဒီပြုတို့ကံဒီတဘွာလာတန်တန်တရားလုံးလားတန်တန်လောကတချောင်းလုံးတိပြီးကြောက်စရာကောင်းတယ်ဒီကြောက်ပြီးလန့်စရာကောင်းတယ်နော်ကြောက်ဖို့ဖွယ်သေးကောင်းတယ်ဘယ်သူကကြောက်စရာကောင်းအောင်စီမံပေးတာလဲ ကိုပြုလက်ကံနော်သူတစ်ပါးလုပ်ပေးတာလားကိုလို့တဲ့ကံလားစေတနာလေးတွေအကုသို့စေတနာလေးတွေမင်းညက်လာပြီမကောင်းမအကုသို့လုပ်မယ်ဆိုရင်နံပါတ်တဲ့မောဟဖုံးပြီကိုမောဟအဝိဇ္ဇာဆိုတာမောဟဖုံးပြီဆိုမောဟနောက်ကတဏှာလာပြီတဏှာနောက်ကဒေါသကပ်ပြီလောဘဒေါသမောဟမာမနာအိတ်တမေစီယတိအာဒါဒီနဲ့အဲဒီလိုမကောင်းတာတွေကြီးပဲအမြဲတမ်းစူးစမ်းပြီးတော့မကောင်းကျိုးတွေကိုပေးပြီပေါ့ခံပြီပေါ့ကိုဟာကို ဟုတ်တယ်လားကြောက်စရာကောင်းတယ်လीကြောက်မဲ့ဖွယ်ကောင်းတယ်ဒါပေမဲ့ဒီလိုနံပါတ်တဲ့ကံနဲ့အကျိုးပေးကိုကာမတရာသမာဓိတိညင်မှမရှိသေးတော့ပုဂ္ဂိုလ်များအတွက်ကတော့မကောင်းတာကိုလုပ်ရတာပျော်တဲ့ဗျာဟုတ်တာမကောင်းသောအာဟုသောလုပ်ရတာဘာဖြစ်တယ်ကံနဲ့အကျိုးပေးကိုနားမလဲတဲ့ပုဂ္ဂိုလ်တို့ဒီမကောင်းတဲ့အလုပ်ကိုလုပ်နေရတာပျော်တယ်တဲ့ ဓာသွားမှာကန့်နေတဲ့ပြားရည်ကိုရှာနဲ့ရင့်နေတယ်လို့ဟုတ်ကဲ့လားဓာသွားထဲမှာဓာထက်တဲ့ဓာသွားထဲမှာပြားရည်နေပြားရည်လောက်ပဲမြင်တယ်ဓာသွားထက်တာမမြင်ဘူးအုပ်ပြီးဆုတ်လိုက်တဲ့အခါမှာဘာဖြစ်တယ်
ฉับๆไปตีบ่วนยามฉับๆได้สู่ดาก็ตีดาเนี่ยตัวงเยไปยောက်ไปเจอดาโอเคล่ะตะยะไม่รู้ปยายีสู่เด้คิดะขณะนี้ตะบะตะเนตาสิสิองค์สาลีโตไปเมม้อไปมณีเนี่ยโอเคล่ะปยายีเนี่ยดูโตโลกิสิสิเล็กโตตะขณะตะขณะนี้บ่เมม้อไปมณีเนี่ยดีอาโกโตกันเตยันโตที่มิมิโกโกบ่ผิดเลยเม บิสุบันตันตระมะก้องจ้องนี่กูปิลุไม่ได้ปกโกไดปกโกไดนี้มะก้องอยู่อ่ะปิลุลบ่มาล่ะปิมะลบ่หูเนาะปิลุมะลดาที่อากุโตกันตัตติเนาะปิลุมะลดาบากันตัตติที่อากุโตกันเตยันนี่กูพ่อยินโตดกาธรรมเนี่ยปิลุไดปกโกเนี่ยเบปกโกปิลุกูคันยะมาเนาะเมญนาไล่ดล่ะครับบ่งี้เวทีละชิมะลุเยลุเมญนาไล่ดล่ะ มาไล่บ่ปิ้วตองปกโกที่กูปิ้วลงแก่เดบวะเบบวะก็ปิ้วลงดีบามาเพอดิบวะนี่ก็ဖြစ်สิปิ้วลงท้าบีสุยไอ้นี่ปิ้วลงแต่กันกูอ่ะขันย่อมาเป้มิมิปิ้วลงดันตองทีปิดดันทีโอเคล่ะเบตุมะควายมะคันไปบ่เนาะอุบดิเล็ดตะลงจูลงดันเนี่ยปกโกโตที่อุบดิกูปิ้วลงฉောင်ล้วยลงย้ามาล่ะ ไม่อยากขันย่อมาเป้เนาะถ้าจောက်ผู้ตีกองเนี่ยดกรมะรู้พ่อยิงตัวก็จောက်แล้วจောက်เด๋เบ้อย่าวัตถุโกมาสุกไก่ลงมาทาบ้านตะคู่มาก็แม่ๆมอมๆไม่ရှိบ่ถ้าตะบี้ฤโกตุ่นญาณนี้ดูฉะไปเด้อะกูมันเลยตามาแล้วมันตรีมาตะเบยีตะบ้าโอสวนะกู ถ้าพี่อศีปีนี่พี่ตุเสียนะตุตะกายังโกยิตาโอตระวันตาอ้าวๆสังฆ์สังปีดอกอารมณ์ดกธรรมฤเนี่ยปริยัติตุปริยัตินี่เนี่ยปฏิบัติเนี่ยตุอศีปีลาพี่หุล่ะไอ้ดอกนัมเบตติฤนัมเบจีกดีกานิยาฤเหมี่ยวอู้มาแล้วเหมี่ยวเยตามาตัวอศีปีนี่เด้เนาะอดีกปรานะลุติอินเดียเจ้ามาแล้วอินเดียตัวอศีปีทัวมาเว้อศีปีทัวมาเว้อ เมริกามาเลยสิ่งไปตัวมาเป้ยอะไรมาตัวเนี่ยสิ่งไปนะเป้ยบางอย่างเลยส่วนตัวกู้ตัวการเสด็จเนี่ยมากู้พี่ลูกเด็กกู้ตัวลีกตัวลูกเด็กกว่าสี่มันเบิดาตาพี่เด็กพ่อยิ่งกู้จุดเดียวไม่ใช่ปุ๊บเช่นนี้กู้เด็กก็ล่ะแต่ตาเจ้าเลยว่าเจ้าเลยตะคุตันนี่ยาเลยมาตัวเป็นนี่เอ็งอะไรปูดองสิละกู้ลูกเด็กตานาพี่ลงงานตัวทิ้งนี่ปุ๊บปุ๊บสิบปีก็กว่าเป็นลูกนี่อันนี้ตอนนี้ไม่ได้ไปสิจีที่สิบไปสิ อันนี้ก็บอกกันตลอดว่าเสียงบอกตลอดประตูบ้านบอกงาสิตาวยามาสุดตลอดเอาล่ะไอ้ตลอดเป็นตาวยาไปยาวนี่เลยเสกเนาะแต่ขณะเดียสักการณ์นี้พูดว่าโอ้เดี๋ยวพี่เดี๋ยวอากูยาเราจึงต้องพี่งาเอซีวุ้ยสีไปนี่จริงเลยตรงนี้เราต้องวุ้ยสีไปอย่าปูกองมาทีนี้แต่ขณะเดียสินทรัพย์เลยแค่นี้เสร็จเลยเนาะแต่ขณะเดียอาทุเด็กกูว่าฮอบบ์ฮอบบ์ยองบีบีเดียมีอีฮอทับบีบีบีฮอทับบีบีเบ้เดี๋ยวกูเรียนเลย กบ้าก็เปลี่ยนตัวบีบีกูแต่ก่อนแต่ตาลีเนี่ยงานนี้เนี่ยเอาแต่งาจูซาโดเม่กูดาวังลีตัวจีลาบีบีเอ็ดเลยเนาะทีนี้ยาลีมาเราลุกเสียจานนี้ดีเลยทีนี้ยามาเนี่ยลุกเสียจานนี้ดีเลยทีนี้ลุกเสียเด็ดเนี่ยด้วยดอกที่ด้วยมาลุกมาบูเดียสกันบีโอเปม่าสอนตาเจ้าสอนตาบ่มีผู้แทนเนี่ยมาสอนตาเจ้าที่ไปสอนตาบ่มาดูเชิดดอกบู ที่ไปสองที่ไปนายกับอดีมาบุมีลิชาดาราพิเศษเลยไหมอดีมาเอาเดี๋ยวจะย้อนอดีตอดีมาทำไหมมีตัวมีดีด้วยอดีตสันนิษฐานกูสันนิษฐานยามาที่ไปเชียงพิบีเราเขาไปเป็นไงเป็นมาสองรอบไปทำไงที่ไปนายกันเลยเสียอดีมาตัวลิสันตัวไหมที่เขาลิสันเลยจ้ะเอ้าเวียวิสาดีด้วยอดีมาสองลิสันสิบปีไหมสันนิษฐานตะกุดีตันดูเลยไหมตาสุยตาเจ้าชิดาเนี่ยปกติสิเชนันตาตาเนี่ยนี่เชลุยาบีบ่กูดูลุยาบีฮัลโหล อากูสิเอาอะไรปกติกูต้องใช้เช่นแต่ตอนนี้นี่นี่นี่บุดาลีไปสินานี่เด้สินานตอนนี้กูต้องใช้ดีปอมยานี่บุอากูตัวดีกินเนี่ยเลวดีลงนี่บุเท่าไหร่บ้ามาทุบเอาเด็กอะไรมาด้วยเปล่าชีบอะไรจะเล่าป่าวไปเปล่าเช่นอะไรจะเล่าป่าวไปเปล่าบ่งจีบ่งยิ่งเล่าป่าวไปบ้ามาเทียนจีจำไม่ใช่บุเข้าใจละเอ้ยเทียนจีอะไรไม่รู้กันตีละตมาดีเป็นยังเข้าใจเนาะเอ้ยตอนนี้บ้าพี่เอาชูตาอย่างไม่กู
တော်တာပန်ပြပြတခါကံပြအောင်ကြိုးစားမဲ့တခါမှအနာကံပြအနာကယဟန္တာပြပြီးပြီးရွေးချက်ကယဟန္တာအရဒမညာဖို့ညာရဖို့ဒီရွေးချက်ကဒါပဲဒီဘဝမရသေးဘူးဒုတိယဘဝဆက်လို့မှာပေါ့ဟုတ်တယ်လားကိုယ်ရွေးချက်ကတဘဝပြီးတဘဝဘာလို့ရမလဲကျိုးစားမဲ့ကိုညီအောင်လို့ရမယ်လောက်ကကိုယ်လို့ပဲအဲ့ဒါလို့မိမိကိုယ်ကိုမိမိရွေးချက်မှန်ထားပြီးဆိုရင်ယဟန်ဖြစ်စီလူဖြစ်စီတရှင်ရှင်မှာပန်းတယ်ကိုရောက်
so ye ha left shout di bi ro pyo nae mi bya le khamon ka bi pyo nae mi nga ba da ka pait tha bi a ba da ka pait de ti ti nga ya bi bi ke di ni yau yi lo ba ne ya a thu la bi sa di bra ni cha cha de chin cha ma a thu la ke da ko khan na de ko long go nya chong pe ji dai ma a ti li di thauk chi lai po no bhaya chin ga Kayena do Zreta Pahayado Wasaya Manada do Zreta Pahayado Abamatina. No? Shedda Shedda Mido Kaune Ayunigo, Pepe, Makone, Akutu, Kayagan, do Zreta Yadio, Chongjiyama, Mamine. Hola. Magone was eager a lodego, Yosu Yamago Changi Yamago, Mami Chadine Hola Magone, Menogan, Dura Diago, Changi Yamago, Mami Jane, but do as a got it Abamada dea No Go Amuya Borain Borema, Abamada dea, look and tabby, Nibari. Mili of women in it. No, never, they will know my bola be swing. And no changi, my boss in it. Tajanjan, no changi, my shits in it. And in no janga, go to it. Bawa. Moncha sit at it. Ye moncha sit at it. Chausia, they count. Hogella. Chausia, counted, he loaded go. Kule, melodin, all them melodin. Hola, Yosia Gone, good or Lodi, or Kulelo, no Lelo Chine, no Kule Baloyam, Lo, no Le, Loyame Gona di Go Hola, Payashinga, Napayashi, indeed. Living in a Gavada, the Barami, Chine, Kakalama. Ye were yet the Kudego, a diga song beat on Chusa Lagate. Pagudo, good the Kuba, Ludo, Ipulo de Gudo, Kamudi, Padre Pipati. E Dambo, Nya Baganda, Benuda, Nyana, Hodi. Hola. Now so ho, Dudi Yava, Payama Pigan, Dudi Yava, with Dandara. No? With Dandara, alone or with Dandara, Mindi. Luji Nadi, a good Luget. Time to be the Machai Fu. Time to be the Lumen Nether and Bessia, Simido Jigu, Tuleta. Japan Nagama, Mokong Yichari, Pieni Lutro, Moga, Mokong Yichadi, Simido Yai, Mokong Yam, Chito Pupo. Ludala Yamla, time to be the Lumyadia to go Nato Kine. Pagin Loda and Boko Alebe, Ladami Mena Maji, Tangi Mena Jida, ya. Bamena Jida. They are the men they are all tangy men are jeet. They do be that little meadi, Menete Busu, Dulemalobo, Kodamile Melosi Yabu. Nala, they do be that little man in a little man, Tweddle. And don't they? If you are here below Chaucha, I made level below Chaucha, Yame, Bianiga, Toby, Tweddle, and Bazaka to the Yam, Pedoma, Yam beat of Menodo. No? Now, so my ya, do dore ya, do barame, peep be needed. Tane, zani. Taji, canase, the meek is. Hola. Sali, minda. Taga, sali, minda, the meek, canasingly. Now, ladi, we may ready. No? Lane, the meego, Suzaka, bong nago, ye, yo, yo, lutanita.
လူရဲ့တော့သာသမီပေါ်မှာဘလောက်ချက်တယ်လဲဆိုတာအတင်းကျိုးတဲ့ရှိပြီးတော့ဆွဲသွားတဲ့အခါမှာလောင်းတော်ကြီးရဒိုင်းစုံတန်လက်ကိုဆွဲမိတယ်ကြည်စမ်းတာသီးမြောက်မှာချက်လုံးလို့ရစ်စစ်တာဒိုင်းတော့ဩငါပါရမီတွေပြတ်တော်မှာပါလဲပြန်သွင်းပြီးတော့ပြေးဖက်ထားလိုက်တယ်နော်ကျူသွားရှာတယ်သူတကားပုံနာကြီး တရားမင်းကဘန္ဓုကလာမြတ်ကြောက်ပြတင်းပြီးမဖြစ်တော့ဘူးအလုံးတော်နာမှာပါရမီဖြည့်မယ်ဘုက္ခုရှိမှာမဟုတ်တော့ဘူးဆိုပြီးတော့ပုံနာကြီးအောင်ဆောင်ပြီးတော့ရောက်တဲ့မဲမတိကိုလာပြီးအလူခံတယ်နော်အလူခံပြီးတော့ပြန်ပြီးတော့ထားခဲ့တယ်အလူမြောက်သွားပြီလေပရိယပရိစ္ဆာကကိုပုဒ္ဒပရိစ္ဆာကပဲပရိယပရိပါဒသာသမိကိုလူတန်းတာမယားကိုလူတန်းတယ်တားနဲ့သမိကိုလူတန်းတယ် ပါရမီ7ပါးတို့ဖြစ်ရတာဒကာရမတိမလွယ်လှဘူးဘယ်အကျိုးကအဲ့ဒါတော့ပါရမီတို့ဒီလိုပါရမီတွေဖြည့်သွားတယ်လို့မိသဗ္ဗညုတညံတော်ကြီးအတွက်နော်ဒီလိုရေရောတာလှူနေဖို့ဆိုတာဒကာရမိုက်လွယ်မလားဒီတဲကဒကာရမတိဒီလိုများကိုသားနဲ့သမီးကိုရေရောဒီလိုလှူတန်းနိုင်လှူတန်းရဲမလားမထင်ဘူး ဘုန်းကြီးဆိုရင်လည်းလူတန်းမှာမဟုတ်ဘူးလူဆိုရင်ပြောတာပါဒီဘုရားဆိုတော့ဘာမပြောနဲ့ခန္ဓာကိုယ်မှမျက်လုံးထွက်ယူနေအခုလှူပြလိုက်မယ်ဘုန်းကြီးကတရားတာနာတဲ့ဝင်ရောက်တဲ့အခါကျတော့အခုတကယ်လို့အလိုရှိလို့ချင်းအခုလှူလို့ရရင်အဲ့ဒီကိုမျက်လုံးထွက်ပြီးတော့လူလို့သူမျက်စိတစ်ဖက်ကောင်းသွားမယ်ဆိုထွက်ပြီးလှူမယ်ဘုန်းကြီးကအချိန်မကြီးလူမပြောတာနော် ခန္ဓာကိုယ်ထဲမှာဘာလိုအပ်တယ်လဲလိုအပ်တယ်လို့ရှိရင်ဗာလက်တစ်ဖက်ဖြတ်ပြီးတော့လူလို့ရရင်သူအသက်ရှင်သွားမယ်ဆိုရင်လက်တစ်ဖက်ဖြတ်လှုပ်လိုက်မယ်အဲ့ဒါလို့စိတ်တက်ကိုကခန္ဓာကိုယ်လည်းမငဲ့ညာဘူးကိုယ်ခန္ဓာကိုယ်လည်းအပြင်လောကောင်လည်းဘာမှငဲ့ညာစရာအကြောင်းမရှိဘူးဒီယုံနဲ့နဲ့ဘာတို့တွေတတ္တိတကုံတော့ကိုယ်နေသွားမှာပေါ့တတ္တိကုံရင်တော့သေခြင်းကြတည်မှာပဲမသေခြင်
ยินยินတော့ပုဂ္ဂိုလ်များရဲ့အလုပ်တာဖြစ်တယ်ဖယားဆရာကြီးတော့အရိယာသူတော်ကောင်းတွေတနည်းအားဖြင့်တိပရိသန်နေပင်ကုန်ညာရှိတော့ပုဂ္ဂိုလ်တို့သည်လူတန်းရမယ်ဆိုရင်အချိန်မရွေးပါပဲလူရလူရလက်ကပြောတာမခဏခဏဘုန်းကြီးတို့လာတချို့ဘုန်းကြီးဒီအော်မြတ်ဥစီရတော်မှာသင်္ကန်းလှလိုက်တာသင်္ကန်းလိုက်တာရှင်ပြသင်္ကန်းတပည့်တော်ဒီလိုသင်္ကန်းကောင်းတွေပဲဝတ်လိုက်မလားခန်းထဲဝင်သွားတယ်အနော်လေးတချို
ဟိုမြောက်ဦးနေတုန်းကဆိုရင်သင်္ကန်းတထဲပဲနေတာကိုသင်္ကန်းတတန်းသင်္ကန်းတန်းတပိတ်တလုံးသင်္ကန်းသုံးထဲပဲဆောင်းတာများအဲ့တော့ဒကာရမတွေကသင်္ကန်းတတတွေလူတာလဲစုတ်ဆရာတော်တွေတန်လာအိုးရှင်မြတ်သင်္ကန်းကောင်းလိုက်တာနော်ရှင်မြတ်တွေကောင်းလိုက်တာဆရာတော်သင်္ကန်းမရှိဘူးလားဟိုသူသင်္ကန်းတန်းညောင်းနေတာသူ့မှာချက်ချင်းပဲအဲ့နေရာမှာကွင်နေပြစ်ထားတယ်လေကွင်နေကြီးကိုယ်စင်းနေပြစ်ထားတဲ
ော့ကုသိုလ်ပြုပြည်ကိုကကုသိုလ်ကံကောင်းတယ်လေဘုရင်တို့ကဌာနကုသိုလ်ကံလည်းကောင်းတယ်ပစ္စုပန်မှလည်းကောင်းတယ်အတိတ်ကလည်းကောင်းတယ်ပစ္စုပန်လှူဒါန်းတဲ့ကုသိုလ်တွေကကုသိုလ်တွေလည်းသင်္ကန်းတွေကသင်္ကန်းမှာတောင်းချီပြီးလှူဒါန်းပြီးပြည်တနေ့တနေ့ကိုအနည်းဆုံး 2,000 3,000 လို့ဖြစ်တယ်ညသင်္ကန်းတွေအဲ့ဒီကုသိုလ်ကောင်းမှုတွေကတော့တာနာတော်အတွက်ပဲလာမယ့်နေ့ဆိုရင်ဘုရင်တို့ကထိန်တွေအများကြီးခင်းကြရှိတယ်ကံပြီမှာဆိုရင်ဟိုစစ်တွေကစာခင်းမယ်စစ်တွေတမျိုးလုံးသံဃာတော်ကနေစာခင်းမယ်စစ်တွေခင်းမယ်ပုံနာကြောင့်ခင်းမယ်ကြောက်တော့ခင်းမယ်မြောက်ဦးခင်းမယ်မင်းပြားခင်းမယ်ဒီမီမျိုးနောက်နည်းစံနဲ့ကြောက်ရှုတို့ကုသိုလ်ကောင်းမှုတွေတပိတ်သင်္ကန်းတွေလှူသွားမယ်လှူဒန်းသွားမယ်အထိတ်မှအဖြစ်ကုသိုလ်လုပ်ကလေးကုသိုလ်လုပ်တီကိုမရရှိတဲ့ကိုယ်ကိုအကြောင်းရင်းကံလှူဒန်းတဲ့တရားဓမ္မတွေကိုနိဗ္ဗာန်ကတုတဲ့အဖြစ်ကိုဘုန်းကြီးတို့ဆောင်ရွက်သွားကြရတာပဲဘုန်းကြီးများကကတုတဲ့ပါပဲဒီနေ့တရားဓမ္မတွေနဝကံမာတွေလှူတယ်အော်နဝကမ္မလီဘယ်နေရာမှာငါလူပေးမယ်ပြီးပြီကိစ္စကဒါကအဲဆက်သက်ပဲအလူခန္ဓာကိုအဒီမဟုတ်ပဲတောင်ဖြိုးတာအင်းကားစီးငှမယ်ဆိုသိနည်းဆို90လောက်ကုန်မယ်ဟိုတောင်ဖြိုးနေတာနော်သိ90လောက်ကုန်မယ်တရားဓမ္မဒီဟိုလူတန်းတာသိ90ရလားတောင်ဖြိုးဖို့တော့မရဘူးနော်ဟုတ်လားဟော
ပေါ်ပေါ်တဲ့ကိုယ့်နေရာကိုဘုန်းကြီးတို့ကတော့ကိုယ့်နေရာတို့ဥစဉ်နေပြောတာနဲ့ကိုယ့်နေကုံလာကိုတော့ဘာမှလက်လက်ပါနဲ့ပတိဘာမှမသိမစင်စားနဲ့ကိုမြေကိုမျိုးကိုထဲမှာဥစဉ်တပါတော့မရောက်မန္တရရဲ့ကိုတော့မရောက်လို့ဟာလို့ရှိရင်ကိုတော်တို့ဒီညမှာတနေ့တစ်ခေါက်တည်းကိုမိသားစုစစ်တပ်ပြေးပြီးတော့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆွေမျိုးတွေကျေးဇူးဆက်တော်အနေရပြန်လာဟောပြီးပြပေ
ကိုယ်တော်အမွေလေးပေါ့ဗျာပါအမွေတဲ့အေးဘဲကိုရောက်ကြောင်းတရားတွေတဲ့နိဗ္ဗာန်ရောက်ကြောင်းထောက်ပံနေခဏခဏဟိုတဏိကပြောခဲ့တဇာတဇာဆုံးပါမြတ်ရင်ကိုယ်တော်ကောင်းမှုတွေမပြည့်လာဘူးလားပြည့်လာအာကောင်းကြီးကမိုးတွေပါရွာပါမြတ်လို့ရှိရင်အင်းလေးချောင်းလေးမှာပြည့်လာတယ်လို့ပဲဟုတ်ကဲ့လားအင်းလေးချောင်းလာပြည့်ပြည့်တော့ရောင်မျိုးတွေပြည့်ဒီမှာသူရေတုံနဲ့သွားတာပဲရွာပါမြတ်လာလို့ အဲ့ဒါလိုပဲကုသိုလ်တွေပြပမြန်လာလေတော့ဘာဖြစ်တယ်ကုသိုလ်နှလုံးသားထဲမှာကုသိုလ်တက်တည်ပြီးပြလာတာပေါ့အဲ့ဒီကုသိုလ်ကောင်းဖို့လေပြဖြိုးပြီးတော့တည်လုံသွားသည်ရှိတော့ဘယ်တော့မှမျက်နာမငယ်ရဘူးပြုံးတရားမှာလားမဲတရားမှာလားဘာရှိပြီးသေးလို့ကုသိုလ်ရှိပြီးတော့သေးလို့တရားဓမ္မတွေပြန်ပြောဘာရှိပြီးတော့ကုသိုလ်တွေတဝါကြီးလို့ဟုတ်တဲ့ချက်တဲ့တဲ့ဘက် 23 ဆရာလေးကိုငါဘယ်လောက်လူနေမှဘယ်လောက်မဲမဲလူနေမှဒီလိုမဟုတ်ဘူးနော်အနည်းငယ်လေးပဲညံတော့လဲစေနာထားတဲ့ရင်အကျိုးများတယ်တရားဓမ္မတို့ရလဲတယ်နော်ဘာထားတဲ့ရင်အာစေနာထားတဲ့ရင်အကျိုးသိများတာစေနာမထားတဲ့ရင်တော့အကျိုးနေတာပေါ့အဲ့တော့ကုသိုလ်စေကောင်းမှုတွေဖျက်ရှင်ကဒီအပ္ပမာဒတရားကိုလက်ကင်ထားပြီးတော့နေတော့ပုဂ္ဂိုလ်တို့သည် ရန်ရှင်လူပုဂ္ဂိုလ်မိသည်ပုဂ္ဂိုလ်မဆိုသည်ပုဂ္ဂိုလ်တို့သည်ဒီကုသိုလ်ရဲ့ကောင်းမှုဒီကုသိုလ်စေတနာတတ္တိဆုံးအားတို့ကြောင့်တဖြည်းဖြည်းတဖြည်းဖြည်းကိုပြုလို့နေတဲ့စေတနာရဲ့ဆုံးအားတို့သည်တမနဲ့ပြုလို့ရင်တမနဲ့တည်းမှာကုသိုလ်စေဖြစ်ဟုတ်လားနမနဲ့ထပ်ကြိုးစားရင်နမနဲ့ကုသိုလ်ကောင်းမှုတွေတို့ပွားနေတယ် เนาะนายิเวถ้าจู้ซะยินนายิเวจู้ซะกุตุเสติโตปวานี่ดาเวโกอ่ะอาทุยอาทุซะละกุตุกะโตปวาขึ้นยะอาตมุไม่ရှိရင်တော့กุตุกะซွေอยู่นี่แหละဟုတ်တယ်လားဘုရားရှင်ကရန်တို့တဲ့အကျင့်ပုဂ္ဂိုလ်သည်လုံလဝရိယတင်ပြီးတော့မကြင့်မကြံမအာမထုတ်ကြညံအာ မေးလျော့ခြင်းပမာဒတရားကိုလက်ကင်ထားပြီးတော့နေတော့ပုဂ္ဂိုလ်တို့သည်ပုဂ္ဂိုလ်တို့ရဲ့တန်တမ်းမှမဖြစ်သေးတဲ့အာဟုသူတွေဖြစ်လာလိမ့်မယ်တဲ့ဖြစ်ပြီးတဲ့အာဟုသူတရားတွေတိုးပွားလာလိမ့်မယ်တဲ့ဟုတ်ကဲ့လားမဖြစ်သေးတဲ့ကုသိုလ်တွေမဖြစ်တော့ဘူးတဲ့ဖြစ်ပြီးတဲ့ကုသိုလ်တရားတွေလည်းအခုအဆုတ်ယူသွားလိမ့်မယ်တဲ့ဟုတ်ကဲ့လားဘာနဲ့နေတဲ့ပုဂ္ဂိုလ်မေးလျော့
chi mien do ma bo me le yo po sa pi do lung la wariya chou sa pi ma chi da pok ko yo sa wa ta ta da si ve dou ti no hi na wi ri yo e kan si wi dan ne wi ri ya ra ma do dan la pi mi yi yi ne ni ga mya pok ko di lung la wariya tin pi ma chou ma sa ma chou sa mu ma chi ba pi mi yi ne ni do pok ko di na paung ta ya a the shin ya be nya do le a di pok ko wa a la ka ba be de ku do a yo ma chi lo Sagamata, Nigamata, Egamata, Hogala. Edo Milio Bosamini de Bogo, Maya, Thandala, Lanki, Josiala, Josiala. Teach us your county. Teach us your county. No? The Milio need a Bogo than on them, ah. But she did a Agudo Riale, Chilla Li made it. She be the Agudo Riadi, your side of Dutta Lali made it. Milio Jondiano. Tadi mesti dia bokori. Pemada surat milio bosa bibi bimi ni dia bokori. Biar semua ni dia ko Malay mana macam macam amaru dia bokumnya adua. Macam ni dia aku tu dia mera pi lali, macam ni dia aku tu dia ni tu buah lali mera. Macam ni dia aku tu dia le, macam ni dia bu le, macam ni dia aku tu dia ni suyu buah lali mera. Yang tu, pemada dia ko
လက်ကင်ထားသောပုဂ္ဂိုလ်များတို့သည်ကုသိုလ်တရားဆွေယုပ်ပြီးအကုသိုလ်တို့တူပါခြင်းမှာတော့ငါပြမင်းတော်မမှုဘူးနောက်တစ်ချက်ကရန်တို့အကျင့်ပုဂ္ဂိုလ်သည်အပ္ပမတ္တတရားကိုလက်ကင်ထားပြီးတော့ထိုင်နေစဉ်သွားနေစဉ်အရိယာဘုဒ္ဓိမှာဘယ်သွားသောဘယ်လာလာဘာပဲလုပ်လို့မိမိပြုလုပ်အပ်သောပြုလုပ်တိုင်းပြုလုပ်တိုင်းမှာတတိပညာတတိဝရိယပညာတိဟုသောတတဝရိယတတိသမားတွေပညာတိဟုသောဘုံ၅ပါးဘုံ၅ပါးအိန္ဒြေ၅ပါးကိုလက်ကင်ထားပြီးတော့ကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်အနိယဖြင့်စံဒိဋ္ဌိပ္ပစိတ်ဆန္ဒပြင်းပြနေမယ်စေဒိဋ္ဌိပ္ပစိတ်ကပြင်းထန်နေမယ်ဝိရိယဒိဋ္ဌိပ္ပလုံလဝိရိယအားကောင်းနေတဲ့ပုဂ္ဂိုလ်တဏ္ဍမှာဝိမံဒိဋ္ဌိပ္ပဆိုတဲ့ရုပ်ပိုင်းဆံယနံပိုင်းဆံယတို့ပေါ်မှာဆုဆုစိတ်စိတ် စကံမလအမြဲတမ်းဖြစ်ချင်းဖြစ်ချင်းလက္ခဏာကိုထိုးထွင်းစွာမြည်နိုင်သောဝိမံသီးတိပညာဉာဏ်တို့ဖြင့်မပေါ်သီးသောကုသိုလ်မှန်သမျှတိပေါ်လာလိမ့်မယ်ကွယ်တို့ပေါ်ပြီးတဲ့ကုသိုလ်တရားတိအမြဲတမ်းတိုးပွားလာလိမ့်မယ်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်တော်ဘူးဖြစ်ပြီးတဲ့အကုသိုလ်တရားတိအကုန်လုံးချုပ်ငြိမ်းယုံသိမ်းသွားလိမ့်မယ်ကွယ်တို့ဘာကြောင့်လဲလို့မေးရင်အပ္ပမာဒတရားကိုလက်ခံ
ဝိသန္တိနေလိရှိသောဘောဓဘဂောတိအနုပါဏနံမဖြစ်ပေါ်သေးသောအာဂုဒရဏအာဂုဒောတရားတို့သည်အနုပါဒယမဖြစ်တော်ဘူးဥပါဏနံဖြစ်ပေါ်ပြီးသောအာဂုဒရဏမကုသိုလ်တရားတို့ပဇာတပေဆုံးသွားပြီအနုပါဏနံဖြစ်ပေါ်သည်သောကုသလဓမ္မနာကုသိုလ်တရားတို့ဥပါဒဖြစ်ပြီးသောဥပါဏနံဖြစ်ပေါ်ပြီးသော ကိုယ်တော်နာတမနာကုသိုလ်တရားတို့သည်ပြီးရောဘာဝရာစိုက်တဘောတိုးပွားပြီးလာလိမ့်မယ်ဟုတ်ကဲ့လားအပမာဒတရားလိုလက်ကင်ထားပြီးတော့နေလဲရှိတော့ပုဂ္ဂိုလ်သည်ယံဖြစ်စီလူဖြစ်စီခြင်းပုဂ္ဂိုလ်သည်အမြဲမပြတ်ထိုင်နေလျောင်းနေရသောအရိယာဘုရားအရိယာဘုရားမှာတတိသံပဲသိညာချင်းပြီးစူးစမ်းပွားများအာတုပိနေသောပုဂ္ဂိုလ်တဏ္ဍမှာမဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာမယ်ဖြစ်ပြီးတဲ့ကုသိုလ်တွေတ
ဒီနေ့တော့မမှုဟုတ်ကဲ့လားဒါကြောင့်ကုသိုလ်စိတ်ဒီအမြဲတမ်းတူပွားနေရခြင်းဒီဘာတရားကိုလက်ခံထားလို့အဘမာဒတရားနဲ့နေလို့တတိနဲ့နေလို့တတိရှိတဲ့ပုဂ္ဂိုလ်တဏ္ဍာနဲ့မှာအာဟုသို့ဝင်ခွင့်မရဘူးနော်တတိမရှိတဲ့ပုဂ္ဂိုလ်တဏ္ဍာနဲ့မှာအာဟုသို့ဒီအမြဲတမ်းဝင်နေတယ်နော် ถ้าสู้อินโดยอกีตังโดดกะธรรมะรุตะนะเนมาบาเตยะเล็กไก่ท้ายะเมอะดิอัปปมาทะอสูเถตะติปะทันเตยาဟုတ်တယ်လားကိုမူယာပေါ်တယ်ပေါ်တယ်မှာတတိလီကပ်ပညာနဲ့စောင့်ကြည့်တဲ့အလုတ်ဝေဒနာအမူယာပေါ်တယ်ပေါ်တယ်မှာတတိလီကပ်ပညာလေးနဲ့ចောင်းညာဆိုင်တဲ့ကြည့်တဲ့အလုတ် ဟောမြင်စိယုံနဲ့ကြားစိယုံနဲ့နာစိယုံနဲ့စားစိယုံနဲ့ဆိုတဲ့ယုံနဲ့ပေါ်တယ်ပေါ်တယ်မှာဓမ္မနုပါဒနာတဲ့ယုံနဲ့ပေါ်တယ်ပေါ်တယ်မှာတတိလီကပ်ပဲညာလေးနဲ့ចောင်းညာဆိုင်ကြည့်နေမယ်ဆိုရင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာမယ်ဖြစ်ပြီးတဲ့ကုသိုလ်တရားတွေတို့ပါပြီးဒုက္ခအဆုံးကိုညာကယုံထွက်မယ်နော်ဘယ်အဆုံးကိုဒုက္ခအဆုံးကိုညာကယုံထွက်ရခြင်းသည်ဘာတတိ အပမာဒယတတိကုသိုလ်တတိဟုတ်ကဲ့လားဒါဆိုရင်မြည်သည့်ပုဂ္ဂိုလ်မဆုဖရာကတော့ယဟန်ဖြစ်စီလူဖြစ်စီမြည်သည့်ပုဂ္ဂိုလ်မဆုတဲ့ဘယ်တရားကိုအမြဲတမ်းလက်ခံထားနေရမလဲအပမာဒတရားလက်ခံထားဟုတ်ကဲ့လားဘယ်ရှိမမိပါနဲ့တဲ့မိလျော့ပေါ်စမိပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘာတွေပေါ်လာလိမ့်မယ်အကုသိုလ်တွေတိုးပွားလာလိမ့်မယ်တဲ့ မေးလျော့နေတဲ့ပုဂ္ဂိုလ်အတွက်ဘာတွေတိုးပွားနေလိမ့်မယ်တဲ့မမေးမလျော့တော့ပုဂ္ဂိုလ်တဏ္ဍာနဲ့မှာဘာတွေတိုးပွားနေလိမ့်မယ်တဲ့အေးဘုရားရှင်ကရံတို့အချင်းပုဂ္ဂိုလ်တွေယုတ်နံဓမ္မသင်္ခါရတရားတို့အမြင်မဲ့ဒရဇာဖြစ်ပြီးယုတ်တရားရဲ့ဖြစ်ပြီးဖြစ်ချင်းသဘောကိုယ်တော်၎င်းပြစ်ချင်းသဘောကိုယ်တော်၎င်းနန္တရားတို့ရဲ့ဖြစ်ချင်းကိုယ်တော်၎င်းပြစ်ချင်းကိုယ်တော်ယ
ရားတို့ပြည့်ချင်းကုန်တော်၎င်း
ตุรบานุยุติยานุยะผิดชิงผิดชิงโกตะละตุรบานุยะนันติยานุยะผิดชิงโกละก็ผิดชิงโกละก็มีนี้เมมิมิตุรบานะอุตาลงโนยุติยานุยะผิดชิงโกตะละก็มิมิตุรบานะอุตาลงเนี่ยนันติยุติยานุยะผิดชิงโกตะละก็มิมิตุรบานะอุตาลงโนยุติยานันติยานุยะผิดชิงโกตะละก็กั่วๆกวนๆ ทุฏฐิญญานโดยเป็นอัปปมาทะเตยะละกันทะบะจิเตปกโกติตอดาบามะผิดเป็นเนี่ยเบลောกะมะมะติบุหิพะยาฮ้อได้สกาหอกแก่ล่ะน้าเล่ได้เนาะยุติยานโดยผิดชิงโกมีย่แม่เด้นันติยานโดยผิดชิงโกมีย่แม่เด้ยุติยานันติยานโดยผิดชิงผิดชิงโกมีย่แม่เด้หอกแก่เนาะ ยุติยาผิดตามียยุติยาผิดตามียมั้ยนันติยาผิดตามียมั้ยนันติยาผิดตามียมั้ยยุติยานันติยาผิดตาผิดตามียมั้ยมิมิขันธ์ก็ยุคเนี่ยนับบ้านด้วยผิดชิงผิดชิงก็มีนี่ได้ปกติตุรบ้าด้วยขันธ์นั้นจริงเลยเว้ยอ๋อขันธ์บ้าดิขันธ์ก็ยุติยาดิตรุยาชิตายุติยานันติยาโดติตรุแลผิดนี่บาล่ะตรุแลเป็ดนี่บาล่ะหุล่ะ သူတို့ယုတ်တရားတွေအားဖြစ်ပြီးပြည့်နေတဲ့ဉာဏ်တရားတွေဖြစ်ပြီးပြည့်နေသူတို့ယုတ်တရားဉာဏ်တွေအားဖြစ်ပြီးပြည့်နေပါပေါ့လားလို့မိမိခန္ဓာ၅ပါးယုတ်နန္တပါသူတပါခန္ဓာ၅ပါးယုတ်နန္တပါလို့ဘာမှဖြစ်ခြင်းလက္ခဏာဖြစ်ခြင်းလက္ခဏာကိုရှင်ငယ်နဲ့လင်ငယ်နဲ့ကွင်းငယ်နဲ့ကွင်းနဲ့မြင်တဲ့ပုဂ္ဂိုလ်ဒီမြင်နေသောပုဂ္ဂိုလ်ဒီသောတာပန်မှာဖြစ်ပဲနဲ့ဘယ်တော့မတ
ဘာသစ္စာကိုအဲဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်ဖြင့်ထုတ်ထွင်းပြီးတော့မြင်မယ်မုံညာပေါ်မယ်ဆုံးညာဆက်ရင်တော့တတန်တရားတော့ဘာတကားပြိမ့်မယ်သူတစ်ပါးကပြိခိုင်းတာမဟုတ်ဘူးနော်ပြိအောင်ဘယ်သူလုပ်ရလဲကိုယ်တိုင်ချင်းမှကိုယ်ပိုင်ရပြန်ပြောကိုယ်တိုင်ချင်းမှကိုယ်ပိုင်ရမယ်ကိုယ်မချင်းရင်ကိုယ်မရဘူးနော်သူတစ်ပါးချင်းသူတစ်ပါးရမှာပေါ့ကိုကျင်းမှာကိုရမှာပေါ့ဟုတ်ကဲ့လားဒါဆိုရင်ကဲအိဗံမဖို့ရလို့လို့ ਨੇ တရားဓမ္မတွေပါဇက်ကစုတွေတောင်းရမလားမရပါဘူးစုတောင်းယုံနဲ့မရဘူးတော့မရပါဘူးဘာလို့ရတဲ့အလို့ကျင့်ရတဲ့အလို့ဟုတ်တယ်နော်မရပါဘူးဟာတော်ရအောင်မှာတရားစကံရှိတယ်တရားစကံမြောက်ဦးဆရာတော်တို့တရားပြမယ်တရားဟောမယ်တရားပြမယ်ဟဲ့လို့သတင်းကြားတယ်သိတယ်သို့တော့မလာဘူးဆိုရင်ဒီတရားတွေကိုနာခွင့်ကျင့်သုံးခွင့်ရပါမလားမရဘူးကဲရောက်လာပြန်တော့လေဒီတရားဒီနာတရားဒီကျင့်မိမိတဏ္ဍာမှာမှတ်တမ်းတင်တော့တဲ့အသည့်ဒီရမသွားဘူးလားမေ့သွားမယ်တရားလားမမေ့တဲ့တရားတွေလားဟာဘယ်လိုတဏ္ဍာကုသိုလ်ကောင်းမလဲဘယ်လိုပြုရတဲ့သီလကုသိုလ်ကောင်းမလဲဘယ်လိုဆောင်ခြင်းခဲ့တဲ့အာသတိပဋ္ဌာန်တရားတွေဘယ်လိုပွားများခဲ့တဲ့အာဝိပဿနာဉာဏ်တွေဘယ်လိုသဘောပေါက်လာခဲ့တဲ့နားလည်လာခဲ့တဲ့ကိုအိမ်ပြန်ရောက်တဲ့ခါလဲဒါလေးတွေပြန်နှွေးပြီးမတူးတည့်ရင်လည်းမဆုတ်ရုပ်စင်နဲ့ဟုတ်ကဲ့လားအဲဒါလို့ကုသိုလ်ကောင်းမှုဆိုတာတရားဓမ္မတွေမဆုတ်ရုပ်စင်ရဘူးနော်မတူးတည့်ရင်လည်းမဆုတ်ရုပ်စင်ရဘူးအမြဲတမ်းလို့ဘာလို့ရမလဲအေးလေ့ကျင့်နေရမယ်အလေးကျင့်လို့ရမယ်ထိုင်နေအဲ့ဒီမနေပဲထားလိုက်ကမယ်မျက်နှာလေးပါလဲတဲ့ရှင်းရှင်းရတဲ့အချင်းလေးကိုတရားလေးမှတ်အဲစီဝိုင်းမှမလုပ်နဲ့မနေပဲကိုထစ်ကိုအတွက်ကိုချင်းပြီးတော့မှကိစ္စကိုကိုမကလေးတွေမှပြီးတော့မှလှုပ်သိမ့်လှုပ်တဲ့တာလှုပ်ညနေကြလို့ချင်းကိုအချိန်လေးယူနေလည်းပဲမှအချိန်ရရပြီးတော့ကိုခန်းထဲမှာတက်စီတန်ညီရလေးမှအချိန်ယူလိုက်9မိနစ်ရ9မိနစ်မှ10မိနစ်ရ10မိနစ်မှအချိန်ကြာကြာကြီးမှမဟုတ်ဘူးနော်အေးအရေးကြီးတာရုပ်ရုပ်သဏ္ဍာန်ထဲမှာကိုလှုပ်တဲ့အလုပ်သည်အချိန်ကြာကြာကြီးထက်အချိန်ကြာများများရဖို့လို့ဟုတ်တယ်လားအချိန်များများအချိန်များများရဖို့လိုအပ်တယ်နားလည်ပြီနော်တမန်နေရတမန်နေမှာနောက်ဆိုမအားဘူးဆိုရင်အိမ်သာတဲ့အိမ်သာတဲ့မှာမှတ်အိမ်သာတဲ့ရင်နဲ့မှတ်ဖះဆုံးမထားတာလေဥစ္စရာပတ္တဝသမ္ပဇာနာကာရီဟောဒီမင်းတို့အပေါလေးဆုံးလားအမှတ်လေးမှတ်ပြီးတော့စွန့်ဖះကဆုံးမတော့ဓမင်းစားတဲ့ကံလည်းပဲဓမင်းလို့ရှိတာလန်တာလေးယူတာလေးပါဇက်လေးဝါရင်ဝါရင်မှာအမှတ်နဲ့အောပထမဝါရတိပထမဝါရဒုတိယဝါရမို့ဒုတိယတတိယဝါရမို့အောပထမဝါရဖြုတ်ပြောက်သွားပြီးဒုတိယထပ်ပြီးဝါနေပြန်ပြီးမြူရှင်တာလေးတွေမျိုးသွားတာလေးတွေသတိထားကြည့်လိုက်တမန်နမသတိထားရင်အဲ့ဒီရှိမှသတိထားတဲ့အချိန်မှာကုသိုလ်စီဖြစ်
တခါနဲ့ကိစ္စတကူသွားလို့ခတ်တော်တော်လေးသွားလို့ရှိရင်အမှတ်ကလေးဆောင်လဲငါကြွားသေးပြီလမ်းသေးပြီချသေးပြီဆယ်လမ်းလမ်းလို့ရှိရင်နှလမ်းသုံးလောက်လောက်အမှတ်လေးထားကြည့်လိုက်ကိုယ်ပိုင်မဲ့တာဟုတ်ကဲ့လားလျောင်းတော်တဲ့ခါနဲ့ကိစ္စဝိသပြီလျောင်းတော်မဲ့ခါနဲ့အင်းအရာပေါ်လျောင်းတော်မဲ့ကိစ္စဝိသပြီလို့ရှိရင်တိလာလေးယူဟုတ်တယ်လားဖြစ်နေရင်အရာဝင်တဲ့ကိုပါတိလာယူလိုက်ကိုပါတိလာယူ
ငါညာဦးရဲ့ငါနေပြီးတော့ဟောဒီလာတညာနဲ့အရာဝင်ငါနေမှာတပြီးတော်တွေသူ့တဲ့တာချင်းမှာချောင်းရင်သူ့စားကိုချင်းမှာဥစ္စာတရားပဲဝေကာလာဘောဇနာစသည်ချောင်းချင်းပါဥဖေရအိတ်သွားလိုက်မိုးလင်းရင်ဒီလာလေးနဲ့ဒီလာပြည့်စုံပြီလားဟုတ်ကဲ့လားအဲ့ဒီဒီလာကမဖြစ်သေးမြဒီလာဒီနေရောတခါဓမ္မဟုတ်တယ်နော်ဟာငါနာယီငါဒီလာနေခဲ့တဲ့16နာယီနေခဲ့တဲ့ဒီလာရှိခဲ့တယ်အဲ့ဒီဒီလာလေးတွေမြဲ
အလုတ်ကံကံကရှိလို့ရှိပြသွားရင်လည်းမတတ်နဲ့မပြတ်ခင်တော့နဲ့အဲဒီလာတွေဖြစ်နေမယ်။ဟာတနေ့မှာငါတီလာဘယ်နဲ့ကိုပါတီလာဘယ်နဲ့ကြရခဲ့တယ်။ဟာတလမှာဘယ်လောက်ရှိသွားပြီတနေ့မှာဘယ်လောက်ရှိသွားဟာတီလာတရားကြီးကိုစိတ်ချမ်းသာစရာဖြစ်တယ်။ကုသိုလ်ဆိုတာတက္ကရာမှာယူတတ်မှာရတယ်နော်။ငါတရားလေးဘယ်လိုမှတ်ခဲ့တယ်တရားလေးဘယ်လိုနှလုံးသွင်းခဲ့တယ်ဘယ်လိုကျင့်သုံးခဲ့တယ
Nala bino. Nere miare, bama matane. A nere libe miare, dobido matribane. Oh, she nene yale da noru matrine. Kuduga, di wibana kuduga. A nengedo, a shinima pine kuduga. Jitu miat washan. Menya ponya borres or a lepsho de dima bora. Shesu may main upset to lepsho de rida menya ponya bodwane. The chamachine. Pizavaga, Serim, Mona, Kadava, Piachi, Little Dotoga, Yano, the Batama, Mata, Sono in a Tiana, the Mola, the Gajido, the Gamajido, Kamiya, the Kanago, the Mamia Bubia, Sierra, Mapai Mubia, Ojida, Kanaliga, Hengwe de Mahini, the way that Hengwe de Malolos, Pisi Uta Bam, Chanau, Songa Mavam Chido, Dodo, the Gajido, Danandema, Sidina Liga, Chanel de Via, Pisigaro, Ego Pian Mabarobu. ตลอดศีลนาก็တော့ຕົ້ນລົບຊຸມລົບບໍ່ກະນະສີນາຈັ່ງໄລແດ່ເອີ້ດີກຸດໂຕສີນາລີໂຕທີ່ມິມິຕັນນະມາກູ້ໄປແມ່ເຮົາດາຄະນະລີກະສີນາທີ່ແກ່ຈົກຮໍແດ່ອັນຊິມາປະທະມະສະກະລົງທີ່ດຸດຍາຊີສະກະລົງຮົດແດ່ຍາລະປະທະມະລີຕານທີ່ດຸດຍາລີຕານບໍ່ດຸດຍາລີຕັດຕັນລີຕັດຕັນຈင်းຕັດຕັນຈင်းປ່ຽບປ່ອຍຕົວແດ່ຫມໍລະເອັນດະລູເບປ່ຽບປ່ຽບຕົວແດ່ຕະບົນແລະຄະນະລີອໍສະກະ
တို့အင်းကိုယ့်လိုတို့မလိုက်ဘူးတကကြီးတို့တကမကြီးတို့အဲ့လိုပြောဘူးမမဖရားမခေါင်းကြီးလို့ကြံခဲ့တာနာမနဲ့3မိနစ်လေးခေါင်းကြီးပြီးတော့မမဖရားမတရားလေးနာခဲ့ပြီးခန္ဓာကိုယ်ကြည်ပြီးတော့ကိုယ်ရောစိတ်ရောပါပြီးတော့တရားနာတာလေခန္ဓာကိုယ်ညင်သွင်းပြီးတရားနဲ့အဲ့ဒီကုသိုလ်ကောင်းမှုသည်ကတ္တဗဖရားရှင်တဲ့ထက်တော်နဲ့ဂေါတမဖရားလေးဆိုအပယ်လေးပုံမရောက်ဘူးဗျာသုဂရိဘဝမှာခံစားဆန်းသားပြီးဖရားရှင်ပွင့်တဲ့ကာမသူတို့ဇနီးမောင်နှံပြန်ဖြစ်တဲ့ဇနီးမောင်နှံပြန်ပြီးမြတ်စွာဘုရားရှင်ဆွမ်းအနုမောတဲ့နတရားဟောရင်းနဲ့အနိစ္စတို့ကအနတ္တကိုဆက်ဟောလိုက်တာတထိုင်ထဲမှာအနာဂါမိသုံးဘက်သုံးဖို့ရတယ်ဗျာတော်လိုက်တာမပြောပါနဲ့ခွာထားတဲ့ငါပြောသည်ခွာစားတဲ့ခွာတဲ့ငါပြောသည်ထိုင်စားသလိုပဲမြန်လိုက်တာအတိတ်ကံကိုအတိတ်ကပါရမီအားကောင်းလာတဲ့အခါမှာချစ်ချင်းမဲ့ကိစ္စပြီးမြောက်သွားတာသုံးမဲ့သုံးဖို့ရသွားချက်တာနော်အဲ့ဒါသည်အနည်းငယ်သောကုသိုလ်ကစတယ်နော်မိုင်ပေါင်းတက်လောင်းကိုခြေတလန်းကစရသလိုဟုတ်တယ်လားမဉ္ဇဉ်ပုံညာသောတာပန်တရကအနာဂံယန္တာဖြစ်ဖို့အတွက်အနိစ္စအချက်ကစမှတ်ရတာဖြစ်ပြီးပစ္စည်းဖြစ်ပြီးပစ္စည်းနေတဲ့အမှတ်ကလေးတစ်ချက်ကစပြီးမှတ်ရတာအော်တော့သူဖြစ်ပြီးပြည့်နေတာကိုလို့ဖြစ်တယ်နဲ့ပြည့်တာကိုတရှိမြင်ရင်အဲ့ဒီကစပြီးတာမဉ္ဇဏ်ဖူညာအတွက်နားလည်ပြီနော်အဲ့ဒီမဉ္ဇဏ်ဖူညာကိုကျေးဇူးပြုစီနိုင်တော့ကိုယ်တို့စွန်အားလေးတွေပြည့်ဖြူလောင်တို့တရားဓမ္မတွေအမြဲထာဝရစူးစမ်းပွားများအားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်းကဲလဲအောင်ချီဒါနာတရံတို့သတ္တယံသီလရကံတို့သဗ္ဗတာဘာဝနာပိရတဝန္တုတရံတုဘဝသာကရံဘဝံတောသန္တရာဘုံတဲ့ခွေးမှာဖယားရှင်သာသနာမှာဆုံတွင်လို့တရားစကံပွဲဆင်နွဲ့ကြညောင်းတရားဓမ္မပေါင်းတို့
တို့မင်းတင်ကရမဘောင်သူရာကောင်းတို့သည်တတ္ထာယကံကံရဲ့အကျိုးမြတ်တို့ယုံကြည်သရာတရားကိုစီဖြင့်ဒါနံပိလူဇာကပါရမီမြောက်တဲ့မြတ်ဒါနတွေကိုတထံတို့ပုပ္ပမေမောဇာပရာစေနာသုံးနာဖြာ၍ပရိယတိဒါနာပတိပတိဒါနာပတိဝေဒါဒါနာဆိုတဲ့ဒါနာသုံးရပ်ကိုရွတ်ဆောင်နိုင်ကြပါစေဦးနေထောက်ပံ့နိုင်ကြပါစေဦးနေသည်တိလံဒါနမတရှိသောရှိလည်းရဲ့ ငါးပါးပြင်စလီအာတကိနဝင်ငယ်ဥစ္စာလီတော်တဲ့ကိုကျင့်လို့ဆိုတော်ဒီလာမြတ်တော်ကိုလည်းပဲသဘာဝနာနိနိညာညာကတိလောကလာဒုနရကံတို့ကောင်းစွာမှာသို့စောင့်ချောင်းနိုင်ကြပါစေဦးနေသည်ဘာဝနာဗေဒတံဒါနာဒီလာမသည်ရှိသူရှိလည်းရဲ့တမထဘာဝနာဝိပဒနာဘာဝနာတိဟုသောဘာဝနာနှစ်ပါးတို့ဖြင့်ရှင်လန်းမွေးလျော်ပျော်ကြီးပျော်နိုင်ကြကုန်သည်ဝန္တုဖြစ်ကြပါစေဦးနေသည်ဘဝတာကရံကာမရူပအရူပဟုဘဝပင်လည်
kandu ya'au kaun zwa madwe kukha nanya vase gondati. Kaya kudu diyari jiwa babi daloka lungu mnyadda pshanwi jama teya ma. Chanda go se nyeja vase. อันเจริญเพดเวชินเลงเงินชันตาจาวาสิอาวัยมายาดระวาชันตาโกเซเนจาวาสิอันเจริญเพดเวชินเลงเงินชันตาจาวาสิอาวัยมายาดระวาชันตาโกเซเนจาวาสิ อันเจริญเพดเวชินเลงเงินชันตาจาวาสิเอยาโหเดียนายาดระวาชันตาโกเซเนจาวาสิอันเจริญเพดเวชินเลงเงินชันตาจาวาสิโอเซนพิยาเฮยังกว่าจัมมาจาวาสิ โกสิณพยาเอยังกว่าชันตาจาวาสิเมตตานะโลโกสิโตชวนยงจาวาสิเมตตายันตุโดตะมุอโภเกนวาสิเมตตาเยจังโกสิเพียงเอจังจาวาสิขันธีนะโลโกสิโต ชวนยงจาวาสิโทมิตรสวนภาวะลวนอีจังจาวาสิโทมิตรสวนภาวะลวนญิงจังจาวาสิอีโตดุยะยะโกมิตรสวนมะตะเขมังอีนิพพังโกเอกังโจชะยองสีโต ยิ่งยิ่งพูดอาจจะดังยิ่งยาวกว่าดีกว่าเสียงยูสานีกูมาสั่งเชื่อกูจะเอาเนื้อกินใส่หน้าลงจมบงตรงเด็ดเด็ดเชื่อเชื่อดังยิ่งชี้ดังยิ่งวิญญาณดูอาจจะมาสิ ปิงาเวดียาเวดาดุขอเสดาคุโตเมียเมียเมียยูวาบุญโลปิยาคุโตกองดุอุตตะอัตโตมิตรานุโตอัตโตยาโตคุโตมันเนียรุ ยาวันตาสวาชิอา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 
ဒီနေ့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 ဒ
Okay, then you are going to go to the next one. You are going to go to the next one. You are going to go to the next one.